ယေစုတော်ရှင်ဧကမဟာကမထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး18ရက်5လ2005ခုနှစ်ည9နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပဋိစ္စသမုပ္ပါတရားတော်အမှတ်6အနန္တောအနန္တ5ပါးကိုအာယုံပြု၍ညီညာဖြန့်ကြတော့ကြယရဏတရားယရဏသံဃာယရဏမိပါဆရာသမားတို့အားယောသင်္ကြန်တို့လည်းဆုံးမွေရှိခိုးပူဇော်ဥမျောမန္လယဥတော်ကြသောကုသဝန္တပနာမစေရဏတရားပညာဝိရိယတို့ကြောင့်မိတော့အလိုရှိတောင်းတအပ်သောမအိုမတိမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခသိမ့်ချုံခြင်းရပြတ်သောနိဗ္ဗာန်တော်၎င်း1500ကိရိတာတို့ချုပ်ရငြင်းရတိမ်ရပြတ်သောနိဗ္ဗာန်တော်၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လေးမြန်စွာမဲ့ညာတို့ကျေစုပြုနိဗ္ဗာန်တော်မြဲမှောက်ပြုလည်းနိုင်ကြသည်ဖြစ်စေမူလနှပြတစ်ခေါက်နမောတတဗုဒ္ဓဝါဒောရတောသမ္မာသမ္ဗုဒ္ဓတနမောတတဗုဒ္ဓဝါဒောရတောသမ္မာသမ္ဗုဒ္ဓတနမောတတဗုဒ္ဓဝါဒောရတောသမ္မာသမ္ဗုဒ္ဓတတရားနာတယ်တရားအားထုတ်တယ်တရားလေ့လာလို့ဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထက်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတာအာယုန်နဲ့တွားတာတိုက်ပြီးတော့ပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတာနော်ညာတပညာဆောက်တဲ့မှာအာယုန်နဲ့တွားတဲ့ပေါ်တဲ့ခန္ဓာ၅ပါးကိုဖြည့်ပြည့်ရှုလို့မပါလားအလေးချင်း30 40ရှုမရဘူးပေါ့အလေးချင်း30 40ဆိုတာအဖေမိပါမွေးတဲ့မျက်စိနဲ့မြင်တဲ့ခြီလက်အင်္ဂါ32ခွတ်ထားတာကိုကောင်ကြီးကိုပြောတာဒါဝိပဿနာမထက်ဘူးနော်
ရုပ်တစ်ခုတိုက်မှာပေါ်တဲ့ခန္ဓာ၅ပါးကိုရှုရမယ်ကြာမျက်စိအကြည့်ယူပါယုံဆင်းတိုက်မယ်ဆင်းရဲဝဉ္ဉ္မြင်သိစိတ်မပေါ်ဘူးလားပေါ်ပါရဲ့ဗျာနာအကြည့်ရှိရင်အတန်တိုက်မှာပေါ့ကြားသိစိတ်မပေါ်ဘူးလားပေါ်ပါရဲ့ဗျာနှာခေါင်းအကြည့်ရှိရင်အနံ့တိုက်မယ်နော်နာသိစိတ်မပေါ်ဘူးလားပေါ်ပါရဲ့ဗျာလျှာအကြည့်ရှိရင်ချိုးချင်းစက်ငံပရတာ6ပါးမတိုက်ဘူးလားတိုက်ပါရဲ့ဗျာစားသိစိတ်မပေါ်လားကာယအကြည့်ရှိပထဝီဖတ်တပတိဇောပဝါယောဖတ်တပမတိုက်ပြီဘူးလားထိတိစိတ်မပေါ်လားဟဲ့မနောအကြည့်ရှိဓမ္မောင်တိုက်မယ်နော်ကြံတိစိတ်ပေါ်မယ်ပေါ်ရင်တဝိညာဉ်ထဲပေါ်လို့ဖြစ်ကြလားဖြစ်ပါဗျာမဖြစ်သူနာသာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားမျက်စိနဲ့ဆိုင်ရာယူပါအောင်ဆင်းတိုင်မှာပေါ့တဲ့ရင်မြင်သိစိတ်စိတ်ခုဝိညာဉ်မပေါ်လားပေါ်ရင်တဝဉ္ဉ္ထဲပေါ်လို့ဖြစ်တယ်နော်မဖြစ်သူတဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားအရှင်းလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာဝေဒနာနော်အရှင်းလို့မှတ်တာလူနဲ့မြမလားတင်ညာခံစားနေအောင်စစ်စောတာမှတ်နေအောင်စစ်စောတာလူနဲ့မြမလားစေရနာဝေဒနာတင်ညာစေရနာ၃ခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်ဒီ၄ပါးပြည့်စုံမှမြင်သိစိတ်ဖြစ်တာနော်လူနဲ့ပြမလားနာမခန္ဓာ၄ပါးမျက်စိအကြည်ကလူတတ်တယ်မဟုတ်ကြလားယူပါယုံဆင်းကလူတတ်တယ်မဟုတ်ကြလားခန္ဓာဖွင့်ကြလို့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းဒါမျက်စိမှာပေါ်တာနော်ကိုထေနာကလူနဲ့ဒီမှာမြင်နေတွေ့နာကခန္ဓာ၅ပါးပေါ့ဒါသက်ကာယကြားလို့မဟုတ်ဘူးလားကဲငါလို့ယူအောင်မလားလူနဲ့ဒီမှာလို့ယူအောင်မလားအမှန်သိတော့အမှားမကြောက်လားအဲ့ဒါလိုရင်အခြေကွယ်နော်မြင်စေလူနဲ့ဒီမှာလားခန္ဓာ၅ပါးကြားစေမျိုးရတိုက်ပြီလားခန္ဓာ၅ပါးခန္ဓာ၅ပါးတော့အမှန်သိဤခန္ဓာ၅ပါးတရားအပေါ်မှာလူနဲ့ပြမတတ်တော်လို့အမှန်မှားအတိမှားအယူဆမှားတယ်မပြောက်လားပြောက်ပါရဲ့ဗျာအမှန်သိတော့အမှားပြောက်တယ်နော်အမှားပြောက်တဲ့ကတိထိမကြောက်ပြောက်ပါရဲ့ဤခန္ဓာ၅ပါးကမြင်ပြီးရမပြည့်ကြားပြီးမပြည့်အပြစ်ကိုသိတော့ခိုင်တယ်မြဲတယ်လို့ယုံမလားအပြစ်ကိုသိတော့ခိုင်တယ်မြဲတယ်ယူတဲ့သတ္တရာတိတိမကြုံဘူးနောက်ခန္ဓာအစားထိုးတာသိတော့ဘဝပြည့်တယ်လို့ယုံမလားအစားထိုးတာသိတော့ဘဝပြည့်ပြီးဥစ္စေရအယူမပြုတ်လားခန္ဓာ၅ပါးခန္ဓာ၅ပါးအမှန်တက်ကာတိတိပြုတ်တယ်နော်သတ္တရာတိတိဥစ္စာတိတက်ကာတိတိပြုတ်သောတာပန်ပေါ့သောတာပန်ဖြစ်ချမ်းသာစိတ်ကိုရပြီနော်ဘလောက်ထိချမ်းသာတယ်လဲစိတ်သေးပေါ်မကောင်းလားအမေရိကတိုက်ပြည်တပြည်လုံးမှာရှိတဲ့ကြောက်တံပရာရွှေငွေဆိုင်စပါးတွေပေါ့နော်တပြည်လုံးရှိတဲ့ပစ္စည်းနဲ့တမစ်တဖော်ရတဲ့အသိဉာဏ်နဲ့လှည့်နေပါမယ်တပြည်လုံးရှိတဲ့ရွှေငွေတွေကြောက်တံပရာဆိုင်စပါးတွေမအိုအောင်တက်နေရလားမနောင်တက်နေရလားမသိုံတက်နေရလားအိုနာတယ်မလွတ်ဘူးနော်တမစ်တဖော်ရတဲ့အသိဉာဏ်ကအပေကလွတ်ရတယ်မနေလားဆက်ပြီးတော့ကြိုးစားမယ်ဆိုသောတာပန်ကသရဂံအနာဂံရဲ့ကိစ္စမပြီးနိုင်ဘူးလားအဲ့လိုစိတ်သိပုံမကောင်းလားအဲ့တော့အင်ပတန်ကြီးစုကြီးမှဧကမပန္တိတမုံဆံတော်ဘုရားကြီးကတရားသိပုံနံပါတ်1စာဝတ်နိစ္စပုံနံပါတ်2လို့မဟုတ်လားတရားသိဖို့အရေးကြီးတယ်နော်တရားတာမသိဘူးဆိုရင်သိသွားရင်အဘဲကလွတ်ပါမယ်စဉ်းစားဖို့လောဘစိတ်နဲ့သိရင်ပြိတ္တာအတူတကယ်ပေါ့ဒေါသစိတ်နဲ့သိငရဲပေါ့မောဟစိတ်နဲ့တိရစ္ဆာန်ကြလားကြောက်စရာမကောင်းဘူးလားတရားသိမှစိတ်ချတယ်နော်တရားသိတာဘယ်လောက်ထိစိတ်ချတယ်လဲလို့ပြန်စမ်းစစ်ဖို့လိုတယ်မဟာနာမင်းကြီးဆိုတာသူ့ကိုယ်သူသောတာပန်လို့မသိဘူးသူ့မှာသောတာပန်ဖြစ်နေတယ်သူ့ကိုယ်သူမသိဘူးကွယ်အဲ့တော့ဒီနေ့တည်းပဲတိုင်းတစ်ပါးသွားတယ်လာတဲ့အခါရှင်တဲ့ဒီနေ့တွေ့မြင်တဲ့ဒီနေ့တွေ့စိတ်ဒီဘုရားနဲ့တွေ့
ကြောက်လွန်းလို့တရားကိုတစ်စစ်ပတ်တည်းမရဘူးတဲ့မြတ်စွာဘုရားရှင်နဲ့တွေ့တဲ့အခါဘုရားရှင်ကိုလည်းကြည့်လျှောက်တယ်တွေ့တော့သူတို့ဘသွားတယ်လာတယ်ဗျအဲ့ဒီမှာစိတ်သူပပလေးနဲ့တွေ့တယ်မြင်တဲ့ဒီစင်တဲ့ဒီနဲ့တွေ့တယ်ကြောက်လွန်းလို့တရားကိုတစ်စစ်ပတ်တည်းမရတဲ့အချိန်မှာတပည့်တော်ကိုဆင်နှင်းပြီးတော့မကြည့်တော့သေသွားရင်ဖေးဘွားများရောက်မလဲလို့မလျှောက်ဘူးလားဟုတ်ပါရဲ့ဗျာကဲသူကသူသောတာပန်မတည်ဘူးနော်မဟာနာမင်းကြီးငါပြဥမာလေးနဲ့ဟောမယ်တတိထားပြီးတော့နားထောင်တတိထားနားထောင်လို့မပြောဘူးလားထောဘဥကြီးထောဘစီရိထဲပြီးပြီဆိုခင်းငါမြေထဲကူးသွားလိုက်တယ်နော်လမ်းတဝက်လောက်ရေလေလောက်ရောက်တဲ့အခါတစုတွေငုတ်တွေနဲ့ထိပြီးတော့မကွဲဘူးလားကွဲရင်အဲ့တဲ့အိုးကြီးဟာပေါ်မလားမြုပ်မလားမြုပ်သွားမယ်နော်အိုးထဲမှာထည့်ထားတဲ့ထောဘက်စီတွေကြတော့မြုပ်မလားပေါ်မလားပေါ်ပါဗျာမဟာနာမင်းကြီးခန္ဓာကိုယ်ချိစအကောင်းဆုံးတစ်ခုလုံးဆို32ခုတည်းအစုဝေးကြီးကတော့ရှင်နေပြားသွားမှာပေါ့အသိဉာဏ်လေးကတော့ထောဘက်စီပမာဏကတော့လွတ်ရမနေလားကဲဝိပဿနာမြင့်ညာသောတာပန်ဖြစ်တဲ့ပုံမိတာတော့အပင်မကြဘူးဟေ့ဘယ်လောက်များအားရစရာကောင်းတယ်လဲနော်အဲ့ဒီတရားသိမှကာမလာဆက်တဲ့ကစားတင်ခဲ့တဲ့ကျွေးတွေကြီးမှတေဃာတိတွေမပြုတ်ရင်အပေကျွေးတွေဆက်အောင်မှာနော်ခန္ဓာနဲ့ဆက်အောင်မှာကြောက်စရာမကောင်းဘူးလားတေဃာတိတွေပြုတ်ဖို့အရေးကြီးတယ်ဗျတေကာယတဲ့ကခန္ဓာငါးပါးတေကာယလို့ဟောတယ်နော်အဲ့ဒါနားလေဖို့လို့လေကြီးကြီးမြင့်သဘောပေါက်ဖို့စဉ်းစားကြကြားလားအဲ့တော့ခန္ဓာတိဖို့စောက်ထဲမှာစောက်ကိုကြည့်ကြစောက်ကိုမကြည့်တဲ့တော့ကသင်လေးရှိပြီခန္ဓာဖွဲ့ခဲအောင်ဖွဲ့ခဲလို့မဖြစ်သေးဘူးစားထဲမှာကြည့်တဲ့အခုပြောတဲ့နည်းနည်းပါးပါးလို့ဒါကြတော့စောက်ကိုကြည့်ပြီးတော့ဖွဲ့ရတယ်ဘလို့ဒီခန္ဓာဖွဲ့ရမှာလဲလူတူတယောက်ကကိရိတာအရေးပြောလောက်အောင်စိတ်ဆိုးလောက်အောင်ကဲဥပမာဆိုရလို့မတော်တော်တွေပြမယ်ပြတဲ့ကောင်ငါ့ကိုအယုဒ္ဓအနတ္တကြည့်တယ်မရှိဘူးငါ့ကိုသူတို့ပြမှာလားအတိပြည့်တရားဆွဲမယ်အတိပြည့်နဲ့တရားဆွဲမယ်ဒါကုသိုလ်လားအကုသိုလ်အဲ့ဒီအကုသိုလ်ဘာကြောင့်ဖြစ်လဲမတော်တော်ပြတော့ကမြင်ရလားမြင်ကတ်တာဗောမခိုင်နိုင်ဘူးဗောဒါတော့မြတ်စွာဘုရားကမြင်ရင်တတိကြားရင်တတိနားရင်တတိစားရင်တတိထိရင်တတိကြံရင်တတိမောဘူးလားတတိပြုတဲ့ခါကျတော့ကစဉ်းစားနော်ပုဂ္ဂိုလ်တ attva လားအရှင်းတဲ့မတော်တော်တွေလားအရှင်းတဲ့အရှင်းလို့မြင်တဲ့အခါမတော်တော်တွေ့သေးရဲ့ပုဂ္ဂိုလ်တ attva ကတွေ့သေးရဲ့ဒါအရှင်းလို့မြင်သိတာငါကမြင်တာလားမြင်သိစေတဝိညာဉ်တည်းမြင်သိလို့ဖြစ်ကြလားမဖြစ်သူလည်းသဟဇာတဖြစ်တဲ့ဝေဒနာပညာစေရနာမပါလားအရှင်းလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာဝေဒနာအရှင်းလို့မှတ်တယ်လူနဲ့မြမလားပညာဟောပညာမရတယ်နော်ကဲခံစားတယ်ဆက်ဆိုတာမှတ်စားသူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်ဤ၄ပါးပြည့်စုံမှမြင်သိစေဖြစ်တာပေါ့လူနဲ့မြမလားနာမခန္ဓာ၄ပါးမျက်စိအကြည်ကလူနဲ့သမဟုတ်ကလားယူပါယောဆင်းကလူနဲ့သမဟုတ်ကလားခန္ဓာဖွဲ့ကြလို့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းကဲမတော်တော်တွေလားခန္ဓာ၅ပါးမတော်တော်တွေလားနဲ့နည်းရောကဲဒေါသစိတ်တွေဖြစ်သေးရဲ့အဲ့ဒါလိုခန္ဓာဖွဲ့ရတာကဲတကဟောကနေပြီးတော့မှဟေးခွေးမသားဟေးသူခိုးမသားဘယ်လိုဆိုမကြောက်ဘူးလားဝမ်းမြောက်ဝမ်းသာဖြစ်မလားစိတ်ဆိုးမလားစိတ်ဆိုးပါဗျာဟောစိတ်ဆိုးတာဘာကြောင့်လဲစီစစ်ပေါ်မကောင်းလားစိတ်ဆိုးတာကုသိုလ်လားအကုသိုလ်အကုသိုလ်ဆိုအဘယ်ကလွတ်ပါမလဲအဲ့ဒါဖေပေါ်မှာဖြစ်တာလဲစိတ်စစ်ပေါ်မကောင်းလားအတန်ယူပိခန္ဓာမှာခွေးမသားလို့နှလုံးသွင်းမှာမှားလား
တခိုးမှသားလို့နှလုံးသွင်းမှမှားလားအတန်ဆိုနှလုံးသွင်းမမှန်ဘူးလားသောတာအကြည့်ရှိတော့အတန်မတက်လားဝိညာဉ်ဆရာဝိညာဉ်မပေါ်လားကြားသိစိတ်နော်အတန်လို့ကြားသိတာသောတာဝိညာဉ်ပေါ့တဝိညာဉ်ထဲကြားသိလို့ဖြစ်ကြလားမဖြစ်သူလည်းသာသာတာဖြစ်တဲ့ဝေဒနာတင်ညာစေရနာမပါဘူးအတန်လို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာအတန်လို့မှတ်တာလူနဲ့ဓမ္မလားတင်ညာခံစားတော့စိတ်ဆိုတာမှတ်တော့သူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းလို့နာမခန္ဓာ၄ပါးမပြည့်ဘူးဤ၄ပါးပြည့်စုံမှကြာသိစေဖြစ်တာနော်သောတာအကြည်ကလူနဲ့ဓမ္မဟုတ်ကြလားအတန်ကလူနဲ့ဓမ္မဟုတ်ကြလားဆဲတာကပါတိရဲ့ခန္ဓာဖွဲ့ကြလို့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းနာမှာအဲ့ဒါလိုခန္ဓာပဲတွေ့တယ်နော်ချိုးလိုက်နိုင်နေရုပ်ပေါ့အဲ့ဒါလိုခန္ဓာပြုပြီးစိတ်ဆိုးတာတွေ့သေးရလားတောင်းနာကတရားကောနာဉာဏ်ခန္ဓာလှည့်လို့မဟုတ်ဘူးလားခန္ဓာလှည့်တဲ့ကဟောစိတ်ဆိုးကြတွေ့သေးရလားအမှန်တိတော့အမှားမပြောက်လားအဲ့လိုဖြစ်အောင်လို့မျက်စိမှာမတော်တော်လေးမြင်လို့ရှိရင်ခန္ဓာဖွဲ့နားကမတော်တော်ကြားရှိခန္ဓာဖွဲ့နှာခေါင်းနဲ့ပတ်တယ်မတော်အနဲ့နဲ့တွေ့ခန္ဓာဖွဲ့ရတယ်အဲ့ဒါကိရိတာကာကွယ်တဲ့တရားကြီးဒါတက်ကာရတော့မဟုတ်ဘူးလားဒါတက်ကာရဆိုငါပါသိရလားဒိဋ္ဌိမပြုတ်ဘူးလားအဲ့ဒါလွင်ချက်တယ်နော်ဒိဋ္ဌိပြုတ်ဖို့အရေးကြီးတယ်ထီးထီးပြီးစဉ်းစားကြမကြားစဖူးကြားဘူးထမှန်တဲ့ရှိတဲ့ကြောင့်ကကြီးကမလိကမုတ်ဆိုးအဲ့ဒါမလိကမုတ်ဆိုးဟာခန္ဓာဝင်ထိကြောင်းနဲ့ပတ်တည်ပြီးတော့မှဂျီသမင်ဆိုင်ဆက်ဖွက်ပဒကစတက်ပုတ်ပြီးတော့မှခန္ဓာဝင်ထိကြောင်းမရှာဘူးလားဟောက်တွေကလည်းဒါတနေ့တစ်ပတ်တိုးလာတော့ခါတနေ့တစ်နေ့ရိတ်ခါမြားနာယူသွားတယ်အခါတည်းကစံတပြည်လောက်ဆိုတရက်နေ့နဲ့ပြန်လာက3မြေလောက်ယူသွားတာစံ3မြေလောက်ယူသွားတော့ကသားကောင်ကမတွေ့ဘူးခါတည်းကရတာက50သားလောက်ကြီးတဲ့သားကောင်လေးကြက်တင်ထားတာပေါ့စံ3မြေလည်းကုံသွားပြီကုံသွားတော့ကစံချအောင်မရှိတော့သားကောင်ကပြုတ်ပြီးတော့ပွားလို့ကြက်တယ်ကစားနေတူသားရေတော့မလို့ကြည့်တော့ရေကမရှိခန့်နေကြစမ်းတွင်းကိုသွားရေခတ်တယ်ရေကလည်းခန့်နေတော့သားငါဆေးတဲ့ကိုသွားတော့ခတ်တော့လေရေကမရှိဘယ်နဲ့ရေခမ်းစောတာဟုတ်ရေခမ်းစောတယ်အဲ့ဒါနဲ့ရေဆိုင်နဲ့ထွက်လာတာယောဝါနဲ့မနီးမဝေးတော့ရဆောက်တည်တဲ့ပုဂ္ဂိုလ်အာသောဂုံမိသားပုဂ္ဂိုလ်တပါးတဲ့သတင်းသုံးနေတာအာသောဂုံမိသားပုဂ္ဂိုလ်အဲ့ဒီယာတိဥဒုကဆောင်းယာတိဆောင်းဖြစ်နေတဲ့အခါကျတော့မနစ်နေပွင့်တဲ့အခါမှာနေစာသုံးပြီးတော့ကြောင်းတောင်ဘက်မှာနေစာလုံးနေရေအိုးတည်ထားတဲ့ကမြောက်ဘက်မှာအဲ့ဒီမြောက်ဘက်မှာမလိကမုတ်ဆောကဝင်ပြီးတော့ရေဖုံကိုဖွင့်ရေမုတ်ကိုကင်ပြီးတော့နှဲ့လိုက်တာကြောက်နဲ့ကြားတော့မှုန့်နဲ့အိုးနဲ့ထီသွားတယ်ဓမ္မကျောင်းဆောင်တဲ့ဘုန်းကြီးလည်းဘုန်းကြီးပြင်းနေတူပါရဲ့ရေခတ်ဖို့တော့မရဘူးလို့ပါဇက်ကပြောပြီးတော့ထွက်သွားတော့လူတန်ကြတာနဲ့လေစာလုံးလက်ရှိကထွက်လာခဲ့ဟေ့တကဘာကိစ္စရေစာလွန်းလို့ရေတော့ဝင်လာခဲ့တာဗျာရေစာလွန်းတော့ရတယ်လားရေတစ်စစ်ပါမရှိဘူးဗျာအေးလေ9မိနစ်ကထမ်းထားတာမနေ့ကတစ်ဖက်ပခုံးနဲ့ထမ်းတာရှင်းတော့တော့မထမ်းဘူးတစ်ဖက်ပုံးတော့ထမ်းရတယ်တော့ဆောက်တည်တဲ့ရိုင်းနေတွားပြီးတော့အဖုံးကိုဖွင့်ကြည့်တော့ရေကအပြည့်အေးတကလာဟောရှေ့တင်သူ့ရှိတာဖုံးခတ်ပြီးတော့ပေးရတယ်အဲ့ဒီကမှရေတော့ရတယ်ရေတော့လို့ပြီးတော့ရှေ့စားတယ်မလိကမဟုတ်ဆိုရင်ငါခန္ဓာမသေးသေးဘူးမသေးခင်ကငါပြစ်တာဖြစ်နေပြီဟောမသေးခင်ငါဖြစ်တယ်ရေရှိလို့ရေမတွေ့တာလာပြစ်တာပေါ့ကြောက်စရာမကောင်းဘူးလားအရှင်ဘုရားပြီးတော့ကြောက်လာပြီ
တကန်းအဟောင်းတန်းရှိတယ်တပည့်တော်ကိုစွန့်မှာဗျတကန်းဆိုးနဲ့အယုတ်ထုတ်ပြရစီစွန့်တော့ကြောက်တော့တာရဲ့အဲ့ဒါတကန်းဆိုးနဲ့အယုတ်ထုတ်တယ်ကြားအဲ့လိုတကန်းဆိုးနဲ့အယုတ်ထုတ်လိုက်တော့ခန္ဓာတော့အာနာတော့တက်တော့သစ္စာတော့ပြိဿတုတ်ပဲတရားကြီးအဲ့ဒါသင်ပေးတယ်လင်းကား6လကြာပြီတော့တင်ညာအပြင်ခန္ဓာကိုသိတယ်အာနာကိုသိတယ်ဓာတ်ကိုသိတယ်သစ္စာသိတယ်ပြိဿတုတ်ပဲသိတယ်တင်ညာနဲ့သိအဲ့ဒါနဲ့ဖျားခန့်တဲ့သွားပြီးတော့အနန္တောအနန္တ5ပါးကတော့ဖျားတရားတန်ခါမိပါသာသမကတော့ပြီးတော့လူနဲ့သမသက်တော်အပေါင်းကိုစိတ်နဲ့ပြန်ကြိုက်မှချမ်းသာကြပါစေအန္တရာယ်ကပေးရှင်ကြပါစေဆိုကြကြအကြောင်းများကြည်ပါစေမြတ်စွာဘုရားသာသနာတော်၌တိရသမာဓိပညာပြည့်စုံပါစေအားလုံးတော့သက်တော်ကိုယ်စကြိုက်မှချမ်းသာကြပါစေမေတ္တာဖို့အမျှပေးခန္ဓာကိုယ်ကြီးကိုဘုရားကိုလှူအပိုင်းချပြီးဘုရားကိုလှူအဲ့ဒါလူရတယ်လူတော့မှတရားနှလုံးသွင်းသမာဓိထွန်းတာအတ္တတပတ္တတနာတိဝတကားဝကစပြီးတော့တွေ့တာကိုသိဝင်လာသည်ထိတိတတိထိတယ်ဆိုတာအဲ့ဒါနှာအကြီးရှိတော့ထိပြီးကောင်အဲ့ဒါကမှတိတာထိမှတိတာတိတာကအဲ့လိုတိတာလဲစဉ်းစားဖို့မကောင်းလားသူတွေငါတွေလားဝါရောတဲ့ဩထွေးတဲ့ကလည်းထိပြီးတော့မထွေးဘူးလားသူတွေငါတွေလားဝါရောတဲ့ဝါရောတဲ့လို့တိတာကစဉ်းစားဂာနဝိညာဏ်တရားမရလားဂာနအကြီးနဲ့အနံ့ကယုတ်တရားမရလားနဲုံနှစ်ပါးလူလားနဲ့နေရောနဲ့လားနဲ့နေရောယမလားနဲ့နေရောအဲ့ဒါသမာဓိထူထောင်တာနော်အဲ့ဒါခန္ဓာကိုထူပြီးတော့မှတိမင်းစိမ့်နဲ့ထိမ့်နဲ့အာထုတ်တာတဲပြီးတော့အာထုတ်တာဘုရားခံခန္ဓာကိုကြီးကမြင်ရတာဘုရားခံအဲ့ဒါမလိကမဟုတ်ဆိုစိတ်ကတောထဲရောက်နေတာသားကောင်နဲ့လက်ပြီးတော့လူလင်းများနဲ့ပြည့်နေတာကြခုံကြီးကဘုရားခံတဲ့မှာဟဲ့အဲ့တော့မြားသူ့လိုမှန်တော့မြတ်စိတ်ပြည့်တော့မသွားဘူးလဲတော့အဲ့ဒီမှာလှန်ပြီးပြီးထိုးတာလဲလို့သိပြီဆိုတော့ကကုံလုံးဖြစ်အသားကြီးတပိတ်သားကြီးတွဲတပိတ်သားကြီးတွဲအဲ့ဒါတော့အတွေ့တွေတွေ့ထားတာတွေ့တော့ဖောက်တယ်နဲ့လုံးနေကြအဲ့ဘယ်လောက်ကြီးမှလဲ30လောက်ကြီးမယ်ဟုတ်ရဲ့ကျမတို့က20အဲ့ဘယ်လိုအရင်ဖိုးလဲပေးအောင်အရင်ဖိုးလဲမပါသေးဘူးနောက်တစ်ပတ်မှလုံးလို့ရှင်းပါမယ်မလိမ်နဲ့မလိမ်ပါဘူးကိုအောင်ကြီးကဖျားခန့်တဲ့မှာပေါ့တယ်နေစားပြောစဉ်းစားဟိုမှာလုံနေတာအဲ့ဒါနဲ့ရောင်းချဟိုနှစ်ယောက်ကကျမတို့ကမယူရင်အရှင်းလူရင်လင်ငင်းကျမတို့ကလင်ငင်းနင်တို့ကတော့လင်ငင်းသမားပါအဲ့ဒါနဲ့ဖိချမ်းနေထုတ်စားရအောင်ဟဲ့ဝင်လာတဲ့ပေါ့တယ်လို့အသားငါးတွေကလစ်ဖြစ်ဝင်းလုံးသားတွေကြော်ပြီးတော့တည်တော့တယ်တဲစားတော့ပြသွားကြအပေါင်းတငယ်ချင်းနဲ့လားအဲ့ဒီပလင်းထောင်စားတဲ့အမြဲကြီးတန်ခါးကြီးမချစ်ထုတ်တာတငယ်ချင်းနဲ့ကြော်လို့ပါတော့သူ့ကောင်ကြီးကဖျားခိုင်းတဲ့မှာစဉ်းစားဖို့မကောင်းလားကဲအဲ့ဒါအကုသိုလ်ကမ္မနိမိတ်တွေပေါ်နေတာဗျကမ္မနိမိတ်တွေနော်ကြောက်စရာမကောင်းဘူးလားအကုသိုလ်ကမ္မနိမိတ်အဲ့ဒါလိုနဲ့တရားအထုတ်တာတနေ့အထုတ်လည်းမပြောင်းနေ့အထုတ်လည်းမပြောင်းတလကြာလို့မပြောင်း3-4လကြာလို့မပြောင်းဘုန်းကြီးလျှောက်ရှင်ဗျာပြီးတော့အောင်ကြောင်းတော့ဘယ်လိုမှမရဘူးမထူတော့ဘူးဗျအဝက်လဲတော့မယ်တဲ့တဲတန်ရေတန်လာပြေးပါတော့နေအောင်ခဏနေအောင်ဟိုဘက်ကတစ်ဖက်မြည်မြင်နေဗျမှန်တယ်လဲပြီလို့ကြည့်တော့လေးစီတဲ့တော့တွေ့မှာပါအဲ့ဒါကြခုတ်ကွက်ခိုးပြီးကြီးတာတွေကိုတရောင်သားလောက်ဖြစ်စိတ်ပြီးတော့ပစင်းနဲ့ပေါက်တော့ခွဲထားလိုက်အစိုးအကိုင်းနေကြတော့တရောင်လောက်ဒီတိုလိုစီဖြတ်ကြကြီးတော့ခွဲစိတ်ပြီးဖလောက်ရမယ်လှဲလေးစီတယ်တော့အေးအဲ့တော့ဝယောင်းထင်းရှစ်တောင်လောက်ဖြစ်တာဝယောင်းထင်း
20လုံးဘက်က3000ဘက်20အသာရှာပြီးတော့ခွေခဲ့ဝေအောင်ကျခွေရခွေရအနောက်က30အရှိက30မြောက်က30တောင်က30အဲ့ဒီတစ်ဖက်သားတွေကိုမိရှို့ဟိမိရှို့တယ်ဝေအောင်ဖေးဆိုထင်းထစ်ပူတယ်ခန္ဓာလေးကျွဲနေတော့ပဲထင်းထစ်ပူတယ်သူအဲ့ဒါဝေအောင်ထင်းတာကုံသွားတယ်မိမဆွဲဘူးတစ်ဖက်ဆိုတော့အဆိုးကလည်းဖြစ်အစေးကလည်းရှိတော့လောင်းရလားဟဲ့မဲသွားတယ်နော်လောင်းဘူးဘယ်လိုပဲချိုးလို့မရဘူးဗျာဝေအောင်ထင်းကုန်သွားပြီခဏနေအဲ့ဒီတစ်ဖက်ဘုံသားမှာရက်ပြီးတော့မှတကိုးတော်နဲ့မြေကြီးကိုလေဝါနဲ့ပုတ်ချတယ်အိတ်ကွဲသွားတော့လားကြည်စဲဟဲ့ဟာတပည့်တော်အဖေကဗျာမီးလောင်နေတာမဟေးမီးလောင်နေတာတပည့်တော်အဖေတဲ့ကြားတယ်သူ့တင်ငယ်ချဲလည်းနှစ်ယောက်သုံးမှမီးလောင်နေတာမသိတာတွေကတပုံကြီးဟိုနဲ့မီးလောင်ခံနေရတာဟိုကြီးငရဲမှာမီးလောင်ခံနေရတာဒီတော့အဖေဖြတ်ဒီတော့ဖေးဖြတ်ဒီတော့ကြောင်းနေပြတဲ့ငယ်ချင်းသုံးယောက်ပါတယ်ဗျမသိတာကတပုံကြီးပေါ့အဲ့ဒါဂတိနမိတ်တေဂတိနမိတ်ကဲမင်းအဝတ်သေးတော့မလေးရဘူးကြောက်တော့တယ်ဟောလုံးကရေမရှိတော့ကတာမယ်အကြောက်ပေါ့ရေမရှိတော့ရေရှိခဲ့နဲ့ငါရေမတွေ့တာငါပြစ်တာဖြစ်နေပြီတေခါမြေကြီးလက်ခံမလို့ပြစ်တာဖြစ်မယ်အဲ့ဒါတော့ယုံကြည်တော့ကြောက်တော့အဲ့တကယ်ဆိုရင်အယုတ်ထုတ်တယ်ကံမထိုင်နေပြီးတော့ထိုင်ကြည့်တာဟောကံမနမိတ်တွေဟောတော့ကတက်ခဲ့တာလေအခုတက်တယ်လို့မြင်အောင်လဲတာအသားငါတွေဖြစ်နေတာကြားရလားကဲဟိုမှာလုထားတော့ကြာပြီနော်အခုလို့ဆက်တက်တယ်လို့မြင်နေတာအဲ့ဒါအကုသိုလ်ကံမနမိတ်ပြအဲ့ဒီကမိတ်ကိုသူကိုသွားမဲ့လမ်းကဂတိနမိတ်ဆိုကံမနမိတ်ချုပ်ပြီးမှဂတိနမိတ်ကပေါ်တော့ဂတိနမိတ်ပေါ်တဲ့ကခွင့်နဲ့ကြီးတယ်မြင်ငရဲသွားတော့မှငရဲသားနေမြင်ငရဲကိုသွားတော့မှမီးလျံနေမြင်ငရဲသွားတော့မှကြားလားကဲမီးလျံနေမြင်တော့တာအဲ့ဒါဂတိနမိတ်သူသွားမဲ့နေရအဲ့ဒီခါမှယန္တာဖြစ်တဲ့အာသောကုန်းတဲ့ပုဂ္ဂိုလ်ကတကိုးတော်နဲ့မီးယူလိုက်တာပူဇုံပြီးတော့ဖြစ်တယ်ငရဲမီးလေပူဇုံပြီးတော့ဖြစ်ငရဲမီးတကိုးတော်နဲ့ယူရှဲလီးတိတော့ဖြစ်သဖန်ထားတဲ့ကိုပြည့်ချလိုက်တာဝါကွန်းကိုတက်ရှိလောင်းပြီးတော့မီးရှုလို့ဝုန်းခနဲ့တောက်တယ်လို့ချင်းချင်းပြာကျသွားတယ်ငရဲမီးလေးပိုးဆုံးရှိတာချတော့ပြာကျသွားတာဟဲ့သမဏလေးကြည့်တဲ့လေပြာကလေးမင်းနဲ့ဝေယောင်တဲ့ဆက်နဲ့ရှုတာလောင်းကိုမလောင်းဘူးပိုးဆုံးလို့ဖြစ်တယ်မီးလေးချတာချင်းချင်းပြာကျပါတယ်ကပိုးဆုံးပြီးလောင်းဘူးနေလို့လျှောက်တိလောက်တာကြလိုက်တော့ဒါဘာလို့ကျွဲမှာဟဲ့ဒါဘာလို့ကျွဲမှာကြားလားဟဲ့လောက်မြတ်ပူတယ်လဲနော်တဲ့ဝက်လဲတော့မလေးရတော့အဲ့ဒါနဲ့တခါတဲ့ပိတ်တာတဲ့ဆိုရလောင်းဦးကြီးကိုကျန်းတန်လေးနဲ့ဖောက်တာတဲ့ကရည်ဒီထဲတော့တစ်စစ်ယူတော့တာဗောသူယုံထားတဲ့ခါဝက်ကိုလည်းရည်ဒီဆွတ်ကိုယုံကိုလည်းရည်ဒီဆွတ်အဲ့ဒီခေါင်းခုတကန်းဆိုခေါင်းခုကြီးလည်းရည်ဒီဆွတ်ဘုရားတရားတန်ခါအမိပါရှာသမားအနန္တောအနန္တ၅ပါးကတော့ပြီးဆိုလူနဲ့ဇတ်တ်သွားပေါင်းကိုစိတ်မကြမ်းမချမ်းသာကြပါလို့မြတ်တာဖို့ခန္ဓာကိုယ်ကြီးကိုဘုရားကိုလှူအပိုင်းခြားမရှိအဲ့ဒါလိုလှူပြီးတော့မှအထုတ်တာကဲစိတ်ကဘုရားခန္ဓာမှာတော်တဲ့တောင်တဲ့လူရောက်တော့တာအဲ့ဒါအောက်သူကမ္မနမိတ်တိအဲ့ဒီကမ္မနမိတ်ပြီးမှဂတိနမိတ်ပေါ်လာတာအဲ့ဒါနဲ့တခါတည်းအာထုတ်ကြောပြီးတော့နေဝင်6နာရီကအာထုတ်တာနိုင်နဲ့4နာရီကြတော့အိုးမှလည်းရေကမရှိပြီးအကုန်ခန်းယုံထားတဲ့တကယ်နဲ့လည်းအကုန်ချောက်သောတာပတ္တိမေသောတာပတ္တိကိုရ9နဲ့ထိုးတော့ကသရဂံအနာဂံယံကိစ္စပြီးတော့ယံကိစ္စပြီးသွားတာကဲမလိကမဟုတ်ဆိုလောင်များအားရကြကောင်းတယ်ဂတိမိတ်ပေါ်ပြီးခါမှတောင်အာထုတ်တာယံကိစ္စပြီးသွားတယ်ဗျာအဲ့လိုလေ့လာဖို့မကောင်းလားဂတိမိတ်ပြီးဖို့လိုတယ်နော်
ဲတခါပြန်ပြီးတော့မှလူဖြစ်မဲ့ပုဂ္ဂိုလ်တွေပြိတ္တာဖြစ်မဲ့ပုဂ္ဂိုလ်တွေအဲ့ဒါတရားအထုံးနဲ့6သေခါဒီဆဲမှာဖျားလို့ဖြစ်စေနာလို့ဖြစ်တခုဖြစ်စေအထုံးနေအဲ့ဒီခါကျတော့အထုံးတကပါရမင်းမင်းနဲ့လဲဆိုတော့သူပြုတ်ခဲ့တဲ့အခုသူကမ္မနမိတ်တွေခိုးတာတွေကိုမြင်တယ်တတ်တာတွေကိုမြင်တယ်အမျိုးဆဲခဲ့တာတွေကိုလို့ခဲ့တာတွေအခုလုံးလုံးဆိုမျက်နှာချင်းစုံလို့ဆဲလို့အဲ့ဒါလိုမြင်တော့တာအဲ့ဒီခါကျတော့အဲ့ဒါအခုသူကံအဲ့ဒါကမ္မနမိတ်တွေအဲ့ဒီကမ္မနဲ့သူသွားမဲ့နေရာကဂတိနမိတ်ကဘယ်လိုလဲ6ကြီးကဘာကြီးကိုမြင်တယ်အဲ့ဒါပြစ်တာဖြစ်တော့မှာဒါဂတိနမိတ်တောရီတောင်နေမြင်တာသရုပ်ဆံဖြစ်တော့မှာကြားလားအဲ့ဒါအကုသိုလ်ကံမကြောင့်တောတောင်နေမြင်တယ်သရုပ်ဆံဖြစ်မယ်6ကြီးကဘာကြီးမြင်တယ်ပြစ်တာဖြစ်မယ်အဲ့ဒါဂတိနမိတ်လူဖြစ်မဲ့ပုဂ္ဂိုလ်ကျောင်းမှာဒါနပြုတဲ့ကာမဝေယဝုစပကံစီဒီမေစီလဲတန်ရှင်းလို့တရားနာပြိဿတကူကျွေးအဲ့ဒါအခုလောလောဆယ်ကျွေးရလို့မြင်တော့တာကုသိုလ်ကမ္မနမိတ်ကပြိဿတူဆွမ်းကျွေးတာလေးမြင်တယ်ဒီမေစီလှဲတာလေးကိုပေါ်တယ်တွေ့တယ်အဲ့လိုဘာခွေးဆေးတာလေးကိုမြင်တယ်အဲ့ဒါကုသိုလ်ကမ္မနမိတ်အဲ့ဒီကမ္မနမိတ်ကလူကြည်သွားမဲ့ပုဂ္ဂိုလ်ကမိခင်ဝမ်းရည်နီနီချင်းချင်းမြင်တာအဲ့ဒါဂတိနမိတ်အဲ့ဒီဂတိနမိတ်ပေါ်ပြီးတော့ဝိညာဉ်ချုပ်တာနဲ့ကြည်သွားမဲ့ပေါ့နဲ့တပည့်တွေမြင်တယ်နဲ့ပြီးမှမြင်တယ်နဲ့ဥယျာဉ်နဲ့မြင်တယ်အဲ့ဒါဂတိနမိတ်သာပြီးမှဝိညာဉ်ချုပ်ရတာဗျာကျူခဲ့တာတွေကိုမြင်တယ်ကျွေးတာမွေးတာတွေမြင်တယ်ဝေယဝုစာလို့မြင်တယ်အဲ့ဒါကမ္မနမိတ်နဲ့ပြီးမှဂတိနမိတ်အဲ့ဒါဂတိနမိတ်မပေါ်ဘဲတော့ဝိညာဉ်မချုပ်ကောင်းဘူးတဲ့ကြားဟုတ်ဆရာတော်ဘုရားကြီးဟောတယ်ငါတော့အဲ့ဒါတော့ဂတိနမိတ်တွေအကုသလကုသလအာစေနကံအလေးကျင့်ကုသိုလ်မလုပ်ရဘူးလားတေမာကတော့ခန္ဓာရတဲ့ပုဂ္ဂိုလ်ဘလူးကမလွယ်ဘူးလွယ်ပါမလားတေမာလူတိုင်းသိတယ်နော်ခဲချင်းတေမယ်လို့တော့သိပါမလားအဲ့ဒါမသိတော့ကုသိုလ်အလေးကျင့်လို့ရတာဗျကုသိုလ်အလေးကျင့်လို့ဖို့မလိုဘူးလားလက်ကျင့်လို့တယ်အဲ့ဒါလို့လေထိတိပိမေမလိကမုတ်ဆိုတာသိသိခံတယ်ကြွကြားလားကဲတခါပြန်ပြီးတော့မှလေးလာကြသို့ဆိုတော့ခန္ဓာဖွဲ့သစ္စာဖွဲ့အဲ့တော့ခန္ဓာအကျိုးပြည့်တွေကိုသိဖို့ရုပ်နှစ်ခုတက်မှခန္ဓာပေါ်တာစာလုံးကတော့အာနဲ့ဓွာရအာယုံဆိုတာယူပါယုံတဏ္ဍာယုံခန္ဓာယုံယတာယုံဖတ်တဲ့ပါယုံဓမ္မယုံဓွာရကမျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်မနောအကြည့်အဲ့ဒါလိုနှစ်ခုတိုက်တဲ့ခါမှာဆံရဝဉ္ဉဏ်ပေါ်တယ်တဝိညာဉ်တဲ့ပေါ်လို့ဖြစ်တာဝိညာဉ်တဲ့ပေါ်လို့ဖြစ်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာအဲ့လိုစိတ်သိပေါ်မကောင်းလားစဉ်းစားနော်အဲ့တော့ဝေဒနာစေနာတင်ညာအဲ့တော့အရှင်းလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာယမလားဝေဒနာအရှင်းလို့မှတ်တာလူနဲ့ယမလားတင်ညာခံစားလို့ဆက်ဆိုတာမှတ်တာလူနဲ့ယမလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်ဘူးအဲ့၄ပါးပြည့်စုံမှမြင်သိသိဖြစ်တာလူနဲ့ယမလားနာမခန္ဓာ၄ပါးနာမခန္ဓာ၄ပါးနော်အဲ့ဒီနာမခန္ဓာ၄ပါးအလိုလိုဖြစ်တာလားအကြောင်းကြောင့်ဖြစ်အကြောင်းရှာတော့ဘယ်လိုလဲအဖြေမတွေ့ဘူးယုံနှစ်ခုမျက်စိအကြည့်ယုံနဲ့ယူပိုင်ုံဆင်းယုံနာမခန္ဓာ၄ပါးအကြောင်းရှာကြည့်တော့မျက်စိအကြည့်နဲ့ယူပိုင်ုံအဆင်းပေါ့အဲ့ဒီနှစ်ခုတက်တော့နာမခန္ဓာ၄ပါးမပေါ်လားနာမခန္ဓာ၄ပါးအကြောင်းရှာကြည့်တော့ယုံနှစ်ခုစာလိုအောင်တဲ့ဓဝါရပေါ့ယုံနှစ်ခုရဲ့အကြောင်းရှာကြည့်တော့ကံစိတ်ဥဒုအာဟာရ
အမျိုးသမီးလေးတယောက်ကရုပ်ဆင်းအင်္ဂါကချောတကိုယ်လုံးကြည့်တာအလွန်လှတဲ့အမျိုးသမီးလေးမြစ်ပေါက်လေးကကျင်းချင်းလေးကွယ်ကြားလားအဲ့ဒီမြစ်ပေါက်လေးကျင်းချင်းလေးကိုဥရုနဲ့ပြင်ရပါမလားအာဟာရနဲ့ပြင်ကားရပါမလားစိတ်နဲ့ပြင်ကားရပါမလားကံကြောင့်ဖြစ်တာကံကြောင့်ဖြစ်တဲ့ယုတ်အယုတ်ဆိုတာအကုသိုလ်ကံလှတာကုသိုလ်ကံအဲ့ဒါကဲကုသိုလ်ကံအကုသိုလ်ကံသိဖို့မကောင်းလားကောင်းပါရဲ့ကံကြောင့်ဖြစ်တဲ့ယုတ်ခန္ဓာကိုယ်လည်းပြန်ရှင်းတာအောင်မိမိကတဲရပြီးတော့အင်မတန်ပူတော့ကွာမပြောဘူးလားအဲ့ဒါဥရိယဖြစ်တာဥရိယဖြစ်တော့မျက်နှာလေးညှိုးမနေဘူးလားမွေးတွေကပါတာဟုတ်ကလားအပူကြောင့်ဖြစ်တာမွေးတွေကပါတာမဟုတ်ဘူးရှင်းလားနော်ဆောင်းရည်ကမချမ်းဘူးလားမျက်နှာလေးကျုံပြီးတော့မနေလားအဲ့ဒါမွေးတွေကပါတာဟုတ်ကဲ့လားဟုတ်ပါဗျာအေးကြောင့်ဖြစ်တာခန္ဓာကိုယ်ချွေးတွေထွေးတော့မှနေတဲ့ကိစ္စတွေအပူကြောင့်ဖြစ်တာအဲကြောင့်ဥရိယဖြစ်တာဘုံနာဥရုတိတာဥရုအေးကြောင့်ပြခန္ဓာကိုယ်ကျုံနေကဲတခါမိမိကနေပြီးတော့စိတ်ပြေးလို့ကြောက်အောင်ဆိုစိတ်ပြေးလို့တခါခရမ်းချင်းတွေပြိုးပြီးတော့မပြောင်းရဘူးလားကျက်တယ်ပြိုးပြီးတော့မပြောင်းရဘူးလားကော်ဖီတို့မုံလာတွေပြိုးတော့မပြောင်းဘူးလားပြောင်းပြီးတော့ပြောင်းလာတဲ့ခါမှာဟောမှာရေလေးပြက်သွားတဲ့ခါမညှိုးဘူးလားရေလေးလောင်းလိုက်တဲ့ခါလမ်းဆိုင်ပြီးတော့လမ်းမလာဘူးလားဩဒါအာဟာရကြောင့်ဖြစ်တာပေါ့စဉ်းစားဖို့မကောင်းလားကောင်းပါရဲ့စဉ်းစားရေပြေးတော့လမ်းလာခဲ့တယ်နော်အခုလည်းမိမိကစားနေကြတောက်နေကြ10နာရီမှစားနေကြ10နာရီမှမစားရ7နာရီလည်းမစား7ဓာတ်ခွဲတော့တော့ကမျက်နှာလေးတွေညှိုးလို့မနေလားဟဲ့ရေမရှိတဲ့တစ်ပင်လေးကဲ့သို့ကြားလားအစားတော့လေးတွင်းတဲ့တော့ကပြိုးလို့ရှင်မလာဘူးလားရေလုံးလိုက်တဲ့တစ်ပင်လေးကဲ့သို့နော်အဲ့ဒါကြောင့်ယုတ်နှစ်ခုကအကြောင်းရှာကြည့်တော့ကံစေဥဒုအာဟာရယုတ်နှစ်ခုအကြောင်းရှာကြည့်တော့ကံစေဥဒုအာဟာရနာမည်ခန္ဓာ၄ပါးအကြောင်းရှာကြည့်တော့ယုတ်နှစ်ခုတခါစိတ်ကြောင့်ဖြစ်တဲ့ယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ကဘလို့တွေလဲသားမိသားဖဟိုတော့က3ယောက်မှာမိခင်ကြီးကသားလေး3နှစ်သားလေးမှတည်သွားတာတည်သွားတော့တင်းညိုတော့သားဖ2ယောက်နေရတယ်9နှစ်6နှစ်ကြာတော့ကြောင်းထားသားလေးကလည်းလင်းလင်းမာမာသားလေးကြီးအဲ့ဒါတန်းလေးကလည်းမိမိကဒီလိုမူလာတန်းကစပထမရတယ်2တန်းကြလည်းပထမ3တန်းလည်းပထမ4တန်းကြပထမစကောလာတွင်းလိုက်တာတော့ရှိစကားအဲ့ဒါအစိုးရထောက်ပံ့တယ်ဘွဲ့လွန်အထိအစိုးရထားပြတာဗျကြားရလားနောက်တော့ကြည့်တော့သားလင်းလင်းမာမာအိမ်ဆောင်ပြရမလားတဲ့သားလေးနေမိထွေးလေးတဲ့ပါမလားမစင်လာဘူးလားရှင်းလာတာကွယ်မဖြစ်ဘူးငါမပြုတ်တော့ဘူးသားနေမနေတော့မယ်စိတ်တဖြစ်နေဒါနဲ့အဲ့ဒါသားလေးကဘွဲ့လွန်ပြီးရင်ဟောဘုတဲ့နဲ့တစ်တော်တာဗျ6လတင်တော့ကရလာခဲ့ပြီတပွင့်နောက်တစ်နှစ်လောက်နေတာတိပြန်နဲ့2ပွင့်နောက်3ပွင့်ရှေ့စကားကက်တင်ပေါ့ကွာရှေ့စကားကက်တင်ပေါ့အဲ့ဒါကလည်းလာတာ1200ရှင်းဝင်ရွှေကြက်သား40စီးလုံးက1200 900ကိုဘယ်မှာစုတယ်900ကိုမိဘကိုပေးတယ်200ကအရေးပေါ်သုံးတာအဲ့တော့အဖေလောကကြီးမှာဖေနေရပါအရှင်မပြေဘူးအာကိုစရာတရားရရှိတယ်တရားကိုလေ့လာပါသားကပြောတော့ဖေကသားစကားနားထောင်တာပေါ့တရားစာအုပ်နဲ့ပက်နေတာဘာလူတွေလဲမှသားပို့လိုက်မယ်အဲ့ဒါငွေရလာ900မှန်မဲ့ဘုံတော့ဇင်ကြတရားဝင်လက်အပေါင်းဖုံးလေးဆွေးနေလက်လက်ဖေးလေးတောင်းလိုက်ခေါ်လိုက်ဆွေးနေဝဲလို့အဲ့လိုကြာနောက်တော့ကြီးနေတဆောင်ပေါ်လာတော့တယ်အဖေအဲ့ဒါအခုနေမကောင်းလို့ဆင်းဝင်တက်နေရပြီတီမာနဲ့ရှင်မှာတီမာကပြားနေတယ်ကျုံရကနဲ့အញ្ញံလက်ခက်မျက်နှာကြီးပြူသွားပြီမျက်နှာကြီးကဲပြုံးတာရှိသေးရဲ့လားစိတ်ကြောင့်ဖြစ်တာမ
မွေးတွေကပါတာဟုတ်ကလားစိတ်ကြောင့်ဖြစ်တာမျက်နှာကြီးအိုနေတော့တာပြီးပြီငါသားရသေးတော့ပြီးတော့တာဟဲ့ချာလားသာ့ကိုအောက်ကုန်နေတာလေမြေလုံးပြူနေတော့တာမျက်နှာမလှဘူးကဲကားကိုသွားပြီးတော့လည်းကားမရှိဟောကားမေးလည်းပြည့်နေတာဥရဲ့ပြောလို့မရအဲ့လိုပြောပါမလားဟိအဲ့လိုပြောတော့ဘူးစလို့ကမင်းပါမလားဟိမင်းတော့ဘူးအဲ့ဒါ5 6 9ကြာတယ်ဟောကားပြည့်နေတဲ့ပုဂ္ဂိုလ်ဥကောင်းသွားပြီလိုက်မယ်ဆိုကျုပ်နေချံကထွက်မှာအရှင်သိလို့တာလက်ပြရစီကွာလိုက်တရားဆွေးနွေးပြီးတကလာတာပေါ့နှုတ်ဆက်ကဲငါတို့ထဲမှာမဲ့အတော်ဆုံးကွငါတို့ကသတိလောက်တာပေးနေတာဟဲ့မဲ့အတော်ဆုံးမပူဖဲလည်းမရှိပူလည်းမပူနဲ့မပူဖဲလည်းမရှိနဲ့အဲ့ဒါလို့သတိပေးတော့တာအဲ့ဒါလို့ပြောဆိုနေကြီးနဲ့တော်ဆောင်ပေါ်လာတော့တာထိခနဲ့တော့တာကြီးနဲ့တော်ပေါ်လာတာကဲဖောက်ပြီးတော့ဖက်ကြတယ်ဖောက်ပြီးတော့ဖက်ကြတယ်ဖောက်ပြီးတော့ဖက်ခိုင်းတာကြီးနဲ့အသွားလာကောင်းတော့အားလုံးနားထောင်ကြအဖေတဲ့ရှင်းုံတိတ်တာ9 ရက်ကြာတယ်ဆံဝန်ကောင်းနဲ့တွေ့ရှေးကောင်းနဲ့တွေ့နှလုံးသားထိုးရတယ်ယောဂပြောက်သွားတယ်အခုရှင်းဝန်ဆင်းခဲ့ပြီအခုလက်ကုံသွားရင်အခွင့်တလားရတယ်အစိုးရသိန်းစီ9000ပေါက်တယ်ပြန်ခဲ့မယ်ပြုတ်တော့ကွာစိတ်ကြောင့်ဖြစ်တာကံစိတ်ဥဒုအာဟာရကဲရွှင်မလားဘူးလားမွေးတွေကပါတာဟုတ်ကလားဒါကံစိတ်ဥဒ္ဓရာအကြောင်းတရားတွေနော်နာမည်ခန္ဓာ၄ပါးအကြောင်းရှာကြည့်တော့ကယုတ်နှစ်ခုကအကြောင်းရှာရကံစိတ်ဥဒ္ဓအာဟာရ၄ပါးကဲသူတွေငါတွေလားအကြောင်းကျိုးအဲ့လိုစိတ်သိပုံမကောင်းလားထီးပြီးမြဲအဲ့ဒါသဘောပေါက်ဖို့လိုတယ်ကဲတခါပြင်းပြီးတော့ရုပ်တလုံးနဲ့တော့တုံညတဆက်ဖို့လိုတယ်ပြင်းရဲ့ပရမလည်းသိဖို့ပယ်သိတဲ့တရားကိုပယ်ဖို့မပယ်သိနဲ့မပယ်ဖို့စိပုံမကောင်းဘူးလားတဲ့မိကနေပြီးတော့မှ9 ကြီးကျော်စားကြည့်လိုက်ငါစလောက်ကျော်ပေါ့ဟာရောင်ငါတော့နာမည်ကြီးပါငါစလောက်မင်းလူကဖာကျွေးမှလဲငါစလောက်နဲ့ပဲကြီးချင်းဟာလိုက်မယ်ပဲကြီးချင်းပါရင်ချာလားငါစလောက်တဲ့အဲ့လိုစားကြည့်လိုက်တဲ့အခါငါစလောက်တွေ့တယ်လားဆင်းရတာတွေ့ဆင်းရတာတွေ့တယ်စဉ်းစားနော်အဲ့ဒီဆင်းတဲ့ရတာကိုမျက်စိနဲ့ကြည့်မြင်ရပါမလားမြင်ရဘူးလက်နဲ့ကန်စီတွေ့ပါမလားနန်းကြီးငါတွေ့ပါမလားတွေ့ဘူးကွယ်စဉ်းစားရှာနေကြတော့မသိနိုင်ဘူးလားပြောရှာနေမှသိနေတာနော်စိတ်နေဆိုတာအကောင်တွေဟုတ်ကြလားသဘောနေတဲ့ထင်ရှားတယ်နော်အဲ့လိုသိဖို့လေအဲ့ဒါစာတိစိတ်စေဝဝဉ္ဉံဘောသူကနံတရားမရလားလျှာကြီးနဲ့ဆင်းနေရတာကယုတ်တရားမရလားငါတလောက်လားနန်နီယုတ်နေဥပဲတွေ့အဲ့ဒီနေဥပေါ်မှာငါတလောက်လို့တော့ကမခေါ်ဘူးလားအဲ့ဒါသမုတ်ရှိနော်သူတို့ကမခေါ်ရင်မင်းဟင်းခုခဲတော့တခြားတစ်ခုခဲဖဲလို့မလားဟာငါတလောက်ဖြုံးလို့ပြောဟာလားတမဆွတ်စမ်းခွင့်ငါတလောက်ဟင်းဘယ်ကြီးဟင်းဆွတ်စမ်းရင်မပြောရဘူးလားခေါ်တာပြောတာတည်းမမှန်လားဘုရားပဲလားတွေ့တာကငါတလောက်လားနေနေရောပဲကြီးဟင်းလားနေနေရောခေါ်တော့ပဲကြီးဟင်းပေါ့တွေ့တာကနေနေရောဘာဒီပေတာလဲစဉ်းစားဖို့မကောင်းလားပဲကြီးဟင်းလို့မဆွဲဘူးလားငါတလောက်လို့မဆွဲဘူးလားကိုတွေ့တဲ့တကစိတ်နဲ့ရတာနော်စိတ်နဲ့ရတော့စသည်တဲ့ရှင်ဝဝဉ္ဉဏ်နဲ့တရားမရလားလျှာကြီးဆင်းရတာကယုတ်တရားမရလားငါတလောက်တွေ့တာလားနေနေရောပဲကြီးဟင်းတွေ့တာလားနေနေရောကဲပဲကြီးမတွေ့တာရှိလို့လားမရှိလို့ငါတလောက်မတွေ့တာရှိလို့လားမရှိလို့အဲ့ဒါပေတာလားခေါ်တာပဲလားမပေတာလည်းသိပေတာလည်းသိတွေ့တဲ့တရားကလည်းပိုင်းခြားနိုင်နေရောညောက်ပဲတွေ့တယ်နော်သိပဲလို့မဟုတ်ဘူးလားရုပ်ထဲမှာရှားရှင်တာရှားငါတလောက်တွေ့ရလားနာမ်ထဲမှာရှားရှင်တာရှားပဲချင်းတွေ့ရလားတွေ့တာကနာမ်နဲ့ရောအဲ့တော့ယုတ်နဲ့သုံးညတာလို့မဟုတ်ဘူးလားသုံးညတာစိတ်ဖို့လို့တာသုံးညတာစိတ်ဖို့လို့ယုတ်နဲ့သုံးညတာအဲ့လိုစိတ်သိဖို့မကောင်းလားတွေ့တဲ့တရားပေါ်မှာ
နှလုံးသွင်းမှန်တာလိုတာကွယ်မှားတာလိုတာကွယ်ခေါ်ယုံလည်းတိထားမရှိတာကြီးအရှိလို့ပြီးတော့စွဲတာကဲစာကြည့်တော့ကစိတ်ဆိုတဲ့ရတာပေါ်မှာငါတလောက်ငါအနေနဲ့မစွဲဘူးလားစိတ်ရတော့ပဲကြီးအနေနဲ့မစွဲဘူးလားစွဲတယ်နော်အဲ့စိတ်ရတာယူပဲခန္ဓာတရားပေါ်မှာငါကြီးသားအနေနဲ့ငါတလောက်အနေနဲ့စားခြင်းမှုနှိမ့်သိမှုစွဲလန်းမှုကလောဘတဏှာသမုဒယသစ္စာစိတ်ရတာယူပဲခန္ဓာတရားမှာပဲကြီးအရင်နဲ့ပဲကြီးဟင်းအနေနဲ့စားခြင်းမှုနှိမ့်သိမှုစွဲလန်းမှုကလောဘတဏှာသမုဒယသစ္စာသမုဒယသစ္စာအကြောင်းရှိရင်အကျိုးခန္ဓာမရဘူးလားဝိညာဉ်နောက်တနာဖတ်တာဝေဒနာခန္ဓာရတဲ့ပုဂ္ဂိုလ်အိုနာတိလွတ်တယ်လားအသစ္စာလေဟောသမုဒယဒုက္ခဘောတဲ့သမုဒယဒုက္ခလည်းမဟုတ်ဘူးလားသမုဒယဒုက္ခပဲတွေ့တယ်ငါတော့တည်းကတွေ့သေးရဲ့လားပဲချင်းကတွေ့သေးရဲ့လားသူတွေငါတွေကတွေ့သေးလားတွေ့တာသမုဒယဒုက္ခဒါအကြောင်းရှိလို့အကျိုးတရားပေါ်တာနော်အလိုလိုဖြစ်တယ်လားအကြောင်းကြောင့်အကျိုးတရားပေါ်တယ်အဲ့လိုစီသေးပေါ်ကောင်းလားကဲရှင်းရတာယူပဲခံတရားဤအဲ့လိုမြူကြည့်လိုက်တဲ့အခါမှာရှင်းရတာကတွေ့သေးရဲ့မတွေ့တော့ဘူးနော်ရှင်းရတာယူပဲခံတာတရားဤဖြစ်ချင်းပြစ်ချင်းကဘာသစ္စာလဲရှင်းရတာယူပဲခံတာတရားဤဖြစ်ချင်းပြစ်ချင်းကဒုက္ခသစ္စာဒုက္ခသစ္စာတော့ပိုင်းခြားတော့သိတာတမ္မာဒိဋ္ဌိမေဃသစ္စာသမုဒယသစ္စာသိတာနဲ့နောက်ခံတာမလားလားသစ္စာလေးပါးတစုံမေဃနိရောဓသမုဒယဒုက္ခစာရင်းနဲ့သစ္စာလေးပါးကဲအဲ့ဒီသစ္စာလေးပါးဒီမှာသောတာပန်လို့ဟောမဟောသစ္စာလေးပါးဒီမှာသောတာပန်သစ္စာလေးပါးဒီမှာသရဂံသစ္စာလေးပါးဒီမှာအနာဂံသစ္စာလေးပါးဒီမှာယဟန္တာလို့စိတ်ပေါ်မကောင်းလားကဲအဲ့ဒါပယ်ရမယ်တရားကသမုဒယဒုက္ခပေါ့လေးခံသိမ့်ပဲမေကနိရောဓလို့မဟုတ်လားကဲအဲ့တော့ပယ်သစ္စာက2ပါးပိုင်သစ္စာက2ပါးအဲ့လိုဒီမှာပြေမှာနော်အဲ့လိုစိတ်ပေါ်မလို့ဘူးလားအဲ့ဒါလိုရင်ချက်ဒီကွကြားလားစဉ်းစားဒါကြောင့်ခန္ဓာဖွဲ့သစ္စာဖွဲ့စောင်းမှာပါတယ်လိလာပါစာဖက်တဲ့အချိန်ကစပြီးတော့မှကဲဥဒ္ဒစာပြန့်လွင်သိရလားတဲ့ထဲမှာနေတဲ့ခါကျတော့ကုသိုလ်လည်းမဖြစ်ဘူးနော်ကုသိုလ်လည်းဖြစ်တော့ဟောခန္ဓာဖွဲ့နည်းလည်းရမယ်သစ္စာဖွဲ့နည်းလည်းရမယ်အဲ့လိုခန္ဓာဖွဲ့ကြတော့ပေးရမယ်တရားသမုဒယဒုက္ခလက်ခဲတဲ့မေကနိရောဓအဲ့လိုသိမှသောတာပန်သရဂံအနာဂံယန္တာဖြစ်တာဗျာစဉ်းစားဖို့မကောင်းလားကောင်းပါရဲ့ဗျာတဲ့ဒုတိယကနေပြီးတော့မှလဲလာကြဆဲမယ်ဘယ်လိုတွေလဲလို့စဉ်းစားအောင်ဆဲမယ်ဆိုတဲ့ကအရှိကွဲလောက်အောင်ပေါ့ဘယ်လိုတွေရှိကွဲလောက်မလဲလို့ပြန်စဉ်းစားကြအဲ့ဒါအမျိုးသမီးဟာကျောင်းကဘုရားတော်သွားတယ်ဘုရားဆောင်တယ်မိလုတ်တဲ့ကဲတယ်သူ့လို့ညမှာခိုးတယ်ကွယ်ငါဖယ်နှခါတွေ့ကဲခိုးတယ်အဲ့လိုလေးပြောတယ်အဲ့တဲ့လူကဝမ်းမြောက်ဝမ်းသာဖြစ်မလားစစ်ဆိုးမယ်စစ်ဆိုးမယ်အဲ့ဒါစစ်ဆိုးတာကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာအဲ့တဲ့အကုသိုလ်တရားတွေဖြစ်ရှိလာတာလေလို့စိတ်သိဖို့မကောင်းအဝိဇ္ဇာပြည့်စရာသင်္ခါရလို့မဟုတ်လားအဝိဇ္ဇာကြောင့်သင်္ခါရဖြစ်တာအဝိဇ္ဇာပေါ့ခေါ်တာလေလို့ပြန်စိတ်သိဖို့မကောင်းကဲအခုလိုပြောတဲ့အခါမှာမြင်တာလားကြားတာအတန်ယူခန္ဓာနော်ခိုးတယ်ပြုတယ်ဆိုတာမြင်တာလားကြားတာအတန်ယူခန္ဓာတရားမှာခိုးတယ်လို့နှလုံးသွင်းမှာမှားလားနှလုံးသွင်းမှားတာနော်ဝိဇ္ဇာလားအဝိဇ္ဇာအဝိဇ္ဇာပေါ့အဝိဇ္ဇာစရတာအဝိဇ္ဇာကရှင်းတာနှလုံးသွင်းမှားတာအဝိဇ္ဇာလို့မဟုတ်ဘူးလားပါဇက်ကရှဲလိုက်တာသင်္ခါရဟောဝစီသင်္ခါရလည်းမဟုတ်ဘူးလားခြီလွန်လေးလွန်လုတ်တော့ကာယသင်္ခါရဤနှစ်ခုအထမြောက်တာစိတ်ဓာတ်သင်္ခါရကြာ
အဲ့ဒါစိတ်ကသူတို့ဆိုတော့မခံနိုင်ဘူးပြောမယ်ငါဘာတင်လဲဘဝစီသင်္ခါရဖြစ်ပြီခြိလွန်လို့တာကားသင်္ခါရသင်္ခါပစ္စဝိညာဉ်နဲ့ဘယ်ဝိညာဉ်လဲအပေဝိညာဉ်ငရေတိရစ္ဆာန်ဖြစ်အပေလို့ဘုံပေါ့နော်အဲ့လိုမရှိဘူးလားသူတို့ဆိုတော့ခန္ဓာဖွဲ့သစ္စာဖွဲ့သိဖို့လိုတာဗောလိုဘူးလားအဲ့ဒါလိုလေလိုတဲ့ကပြန်ကြည့်တော့ကကြားရင်တတိပြုတဲ့ကဟောတခိုးလားအတန်လားအတန်လို့ကြားတော့နှလုံးသွင်းမှမှန်လားတခိုးလို့ကြားတော့ကနှလုံးသွင်းမှမှားလားမှားတာအဝိဇ္ဇာနော်မှားတော့ကောဆဲတာဝစီကံပေါ့ခြိလန်းလို့တာကာယကံပေါ့စဉ်းစားဖို့မကောင်းလားဒါအဝိဇ္ဇာပြည့်စက်တင်ကအဲ့ဒီကံနေကြောင့်အပေမကြဘူးလားကဲနှလုံးသွင်းမှန်မှန်အတန်လို့လည်းသိမယ်ဆိုရင်တခိုးကတွေ့သေးရပုဂ္ဂိုလ်တ attva ကတွေ့သေးရအတန်လို့ကြားသိတာကသောတာဝိညာဉ်ကနံတရားမရလားအတန်ကယုတ်တရားမရလားနံနှစ်ပါးတခိုးလားနဲ့နေရအတိတိမပြုတ်ဘူးလားအဲ့တဲ့အတန်ယူပခန္ဓာကကြားပြီးတော့မပြင်းလားကြားသိတဲ့သောတာဝိညာဉ်ကလည်းကြားပြီးတော့မပြင်းလားပြည့်ရင်နေဆာလားအနိစ္စအနိစ္စမမြဲရှိတရားဒီချမ်းသာတဲ့တရားလားရှင်းတယ်ရှင်းတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခဒီဒုက္ခတရားကိုပိုင်သူရှိရလားတတ်တော်အလိုတို့လက်ကလားအကျက်တို့ပါရလားအနတ္တလို့မောလားအနိစ္စဒုက္ခအနတ္တတွေ့ပြီအဲ့ဒါပွားလို့တွေ့တာပွားလို့သိတာအနိစ္စတဒုက္ခတရားအနတ္တတရားတဲ့ချမ်းသာတဲ့တရားလားရှင်းတဲ့တရားတဲ့စဉ်းစားနော်နေရုပ်ကိုတွေ့တော့ကတခိုးမှသာတွေ့သေးရလားတခိုးကတွေ့ရလားတွေ့တာကတခိုးလားနဲ့နေဟောတခိုးမှသာလားနဲ့နေညာတပိနောက်ပဲတွေ့တယ်အနိစ္စဒုက္ခအနတ္တတွေ့တော့ကနောက်တွေ့သေးရလားတိရဏပရိညာစဉ်းစားဖို့မကောင်းလားအာယုံမှန်မှတရားမှန်လေကြားဘူးမှနာဝမှတရားရတယ်အာယုံအခုနေယုတ်ကအာယုံတရားနော်နေယုတ်တရားနှစ်ပါးလို့သိတာအာရမိကအာယုံအာရမိကမိခင်၅ပါးကအာရမိကတရားနေယုတ်ကအာယုံတရားအာယုံအာရမိကလူလားနဲ့နေရောနဲ့လားနဲ့နေရောယမလားနဲ့နေရောကဲနေယုတ်လို့တွေ့ပြီနော်ကဲလူနဲ့ဇမာမတွေ့တာရှိလို့လားမရှိလို့မရှိရင်အာယုံမှန်တော့တရားမှန်တယ်လို့မဟုတ်ဘူးလားကဲယုံကြည်ပြီအာယုံမှန်တော့တရားအာယုံကဉာဏ်ရုပ်ဖြစ်နေတယ်ခန္ဓာ၅ပါးဖြစ်နေတယ်အာယုံမှန်တော့တရားမှန်တယ်အဲ့ဒါလိုယုံကြည်တဲ့ပုဂ္ဂိုလ်လူရှိတယ်နဲ့ရှိတယ်ပြမရှိတယ်လို့ပြောသူလက်ခံမှာတော့မလားသူဘာကြောင့်လက်မခံတာလဲမေးဖို့မကောင်းလားလူနဲ့ဇမာမတွေ့ဘဲကိုတွေ့တယ်ကနေအောင်တွေ့တယ်တွေ့တာကိုအမှန်မြင်ရဘူးလားကဲတော့အာယုံမှန်တော့တရားမှန်တယ်စဉ်းစားနော်ကဲတကအဲ့ဒါအာယုံပြန်ပြီးတော့လေ့လာဖို့မလိုဘူးလားယုတ်တရားကြီးကဖောက်ပြန်ပြီးတော့မပြည့်လားခံစားတာဝေဒနာခံစားပြီးတော့မပြည့်လားပညာမှတ်ပြီးမပြည့်လားစေရနာဆက်ဆော်ပြီးတော့မပြည့်လားဝိညာဉ်နဲ့ခန္ဓာတည်ပြီးတော့မပြည့်လားခန္ဓာ၅ပါးလုံးနိစ္စလားအနိစ္စဟောအဲ့ဒါပရမေအာယုံအာယုံကအနိစ္စလို့ပြတော့တိတဲ့ဉာဏ်ကအနိစ္စလို့မသိလားသိပါရဲ့ဗျာအာယုံကဒုက္ခလို့ပြတော့တိတဲ့ဉာဏ်ကဒုက္ခလို့မသိလားသိပါရဲ့ဗျာအာယုံကအနတ္တလို့တိတဲ့ဉာဏ်ကအနတ္တလို့မသိလားသိပါရဲ့ဗျာအာယုံအာရမိကအနိစ္စဒုက္ခအနတ္တဆွလို့တော့ဖြစ်ပြီလို့မဟုတ်ဘူးလားဟုတ်ပါရဲ့ဗျာဘာသစ္စာဒုက္ခသစ္စာအာယုံမှန်တော့တရားမှန်တယ်လို့မဟုတ်ဘူးလားဟုတ်ပါရဲ့ဗျာအာယုံကဒုက္ခသစ္စာနော်ကဲအာယုံမှန်တော့ဒုက္ခသစ္စာကလွဲလို့တခြားတွေ့သေးရလားလူချမ်းသာတွေ့ရလားဒုက္ခသစ္စာနဲ့ချမ်းသာတွေ့ရလားဒုက္ခသစ္စာမြမချမ်းသာတွေ့လားဒုက္ခသစ္စာအာယုံမှန်တော့တရားမှန်တယ်နော်လူချမ်းသာရှိတယ်နဲ့ချမ်းသာရှိတယ်မြမချမ်းသာရှိလို့ဘယ်လိုပဲပြောသူလက်ခံပါမလားသူတွေ့တယ်ကဒုက္ခသစ္စာကိုသိတော့ပေတယ်လို့မဟုတ်ဘူးလားဒုက္ခသစ္စာလို့သိတာအဝိဇ္ဇာလားဝိဇ္ဇာဝိဇ္ဇာဆိုရင်နှလုံးသွင်းမှလည်းအဝိဇ္ဇာချုပ်မချုပ်အဝိဇ္ဇာချုပ်ရင်နှစ်ကတော့ကိုကူသေးရလားတဏှာလာသေးရလားဥပါဒံလာသေးရလားမလာတော့ဘူးနော်
အာတဝနဲ့ကာမသွားနဲ့ဘဝသွားမချုပ်လားနာယုကိုတိတို့ကတိဋ္ဌသွားတဲ့ဥစ္စာသွားမချုပ်လားအာသောတရား၄ပါးမကုန်လားကိုရင်သမုဒ္ဒသစ္စာမသိလားနောက်ခန္ဓာဇတ်မသိလားနိရောဓသစ္စာကဲကြာစေခန္ဓာကဖြစ်ဖြစ်ဘာသစ္စာသိတာကသိတာကနောက်ခန္ဓာမလားသစ္စာတော့အကွက်ဖဏကွက်ရှိတဲ့အကွက်လည်းဖဏပါငါးလေးလီဤရှိသွဲကိုဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဓမ္မတရားတော်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်တန်ခံတန်ဃာတော်အရှင်မြတ်ကိုပူဇေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလိုအပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဋိဋ္ဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုတ်နံတရားတို့၏မဖြစ်ဝေစွာချုပ်ငြိမ်းရပါလို၏အရှင်ဘုရားသောကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ကျေးဇူးရှင်တို့အား၎င်းအနာမတကတန္တရာမှစ၍တော်ဆက်ခဲ့ပြုသောမိခင်ဖခင်ကျေးဇူးရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စဆရာသမားတို့အား၎င်းဣမာတံပရိသနိစ္စတရားနာအစည်းဝေးသို့ကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းယေမြေတနည်းပြည့်ရှင်မင်းတို့အား၎င်းမယေတနည်းယမမင်းတို့အား၎င်းကိုဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဘုံမစိုးနဲ့ယုတ်ခစိုးနဲ့အာဂတစိုးနဲ့တောဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကပါဠနာမည်ကြီးမှစ၍31ဘုံကျင်လေကြကုန်သောဝေနေယဒုခိတဒုခိတတတ္တဝါအပေါင်းတို့အားဘာစီယာမအမြတ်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 ပြေဝေပါကုန်၏အမြတ်ရကြသည်ဖြစ်၍ကိုယ်စိတ်နှဖျား
ကျမ်းမာချမ်းသာလုံအင်ဆန္ဒတလုံးတော်ဝဒီတိဝကြပြီလျင်သူတော်ကောင်းတရားကျိုးစားပွားများအာထုတ်နိုင်လွယ်ကြသည်ဖြစ်စေမြတ်